ซินซินน่ะมาถั่วတော့ဒီပါအပိကြတယ်ပြည်သက်တွေရောင်းရင်းနေကြိုက်ကြတယ်နောက်မန်တရားထွက်လာတယ်ဟာစဉ်းစားမှလည်းမတူဘူးဒါပေမဲ့ကြိုက်တဲ့လူရှိရယ်တချို့ကြတော့စဉ်းစားမှကြံခဲ့ရပါတော့ပြီးတော့တန်းနည်းလေးတန်းနည်းလေးပဲဆက်ထွက်တယ်အဲ့ဒီတိုင်းပဲဖြစ်တယ်ဆက်ထွက်တော့လာရင်ဖြစ်တယ်အဲ့ဒီတိုင်းပဲဖြစ်တယ်အာဟိုဟာနဲ့လည်းမတူရှေ့နေလည်းမတူအဲ့တော့ဒီကိုရလည်းရှေ့လေးကိုဆ